ဟုတ်လားမင်္ဂလာပါဒါခင်ဗျာရှင်ယူပီစီနဲ့ကြိုးစားပါတယ်ဒီကတော့ grade 10 3C grammar လေးကိုပြောသွားမှာဖြစ်ပါတယ်grade 10နဲ့က 3C grammar just for page number 21 22မှာရှိတယ်ဟောင်းစဉ်ကတော့ study the five symbol sentences below. Study လေးလာပါ. The five symbol sentences below. အောက်ကပေးထားတဲ့နမူနာစာကြောင်းတွေကိုလေ့လာပါ။ပြီးတော့ note မှတ်ထားပါ. That the subject and predicate. Subject ကတ်တာနဲ့ predicate ဝါစင်က in each တကြောင်းစီမှာရှိတဲ့ကတ်တာနဲ့ကတ်တာနဲ့ subject နဲ့ predicate ကို are separate. Are separate ပိုင်းခြားပေးပါ။ဘာနဲ့လဲဆိုရင် with the flash forward slash ပေါ့နော်ဒီလိုမြင်းဆောင်လေးနဲ့ forward slash ဖြစ်တယ်ဒီလိုမြင်းဆောင်လေးနဲ့ပိုင်းခြားပေးပါ note ပြီးတော့မှတ်ပေးပါ also the map ပေးပါ the verb verb ကရိယာကိုလည်းမှတ်ပေးပါ in the predicate. The predicate ထဲက wasing ကရိယာကိုလည်း is underline underline ထားပေးပါအဲ့ကျွန်တော်ကဒီနေရာမှာ subject ကတော့ရှင်းပါတယ်ကတ်တာပြုလုပ်သူစာကြောင်းအရှိဆုံးမှလာတဲ့ဟာတွေက subject ပေါ့နော်အဲ့ predicate ဆိုတာဘာလဲဆိုတော့wasing က wasing ကဆိုတာကကြတော့ဟိုလိုလေကူကူမရရင်တော့ပေါ့နော်သူက verb တစ်လုံးပါမယ် verb တစ်လုံးပါပြီးတော့မှအဲ့ကတ္တာအရှိယ subject ကဘာလဲဆိုတာကိုပြရဲစာကြောင်းမျိုးကို predicate လို့ခေါ်ပါတယ်လွယ်လွယ်မှတ်ရရင်တော့ဗျာစာကြောင်းကိုကြည့်လိုက်စာကြောင်းမှာ subject အရှိယ subject ပါမယ် subject ရဲ့နောက်ကဟာ predicate ပဲအဲ့ဒါလေအဲ့လိုလေးမှတ်ထားရအောင်ရပါတယ်အရှိယကောင်က subject ဆိုရင်အဲ့ subject ရဲ့နောက်ကောင် predicate အဲ့ဒါပဲဝါစင်ကဆိုတာကဥပမာဆိုရင်နံပါတ် A ကိုကြည့်လိုက် all the teachers in our school ကျွန်တော်တို့ကျောင်းမှာရှိတဲ့ဆရာဆရာမတွေအားလုံးဟာ are highly qualified အရေးသေးမြင်မှာကြတယ်အဲ့ဆိုရင်ဒီမှာ subject က all the teachers in our school ဒါက subject ဒါ subject ဆိုရင်အနောက်က are highly qualified အရေးသေးမြင်မှာကြဒီကောင်က wasing က predicate ပေါ့နော်အဲ့ဒါက subject subject နောက်က predicate အဲ့အလွယ်မှတ်မယ်ဆိုရင်စာကြောင်းရှိရ subject subject ကိုယဉ်ကြည့်လိုက် subject ရဲ့အနောက်ကအပိုင်းဒီအကုန်လုံးဟာ predicate လို့ပြောလို့ရတယ်ဒီထဲမှာဒီ wasing ကထဲမှာ verb ဖြစ်တဲ့ are qualified ကို underline လေးလုပ်ပေးထားတယ် ဒါပါပဲ okay number b the boy who has won the scholarship is from my class the boy ယောက်ျားလေးပေါ့နော် who has won ယရှိခဲ့ the scholarship ပညာသင်ဆုရရှိခဲ့တဲ့ကောင်လေးယောက်ျားလေး ဒါက subject အနောက်က is from my class ကျွန်တော်တို့အတန်းထဲကဖြစ်တယ်ဒါက predicate ဒီ predicate မှာဆိုရင်ကျွန်တော်တို့ verb ဖြစ်တဲ့ is ကို underline လေးလုပ်ပေးထားပါတယ် okay number c number c one of my friends ကျွန်တော်တို့တကယ်ချင်းနေတဲ့တယောက်ဒါက subject ကျွန်တော်တို့တကယ်ချင်းနေတဲ့တယောက်က drew ဆွဲတယ် the cover design ဒီအဖုံးမျက်နှာဖုံးဒီဇိုင်းကိုဆွဲတယ် for that book အဲ့ဒီစာအုပ်အတွက်မျက်နှာဖုံးဒီဇိုင်းကိုဆွဲတယ်ဒီမှာဆိုရင် one of my sub friends က subject ပေါ့နော်နောက်က drew the cover design for that book ဒီကောင်က predicate ဒီထဲက verb က diw drew okay နံပါတ် d our principal ကျွန်တော်တို့ရဲ့အကြောင်းအရာဟာ ukra has gone သွားလိုက်တယ် to နေပြီးတော့သွားတယ် to attend တက်ရောက်ရန် a meeting အစည်းအဝေးတက်ရောက်ဖို့နေပြီးတော့သွားတယ်ဒါဆိုရင်ဒီမှာ our principal ဖြစ်တယ်ကျွန်တော်တို့ရဲ့အကြောင်းအရာတို့မဟုတ်ကျွန်တော်တို့ရဲ့ဥက္ကဋ္ဌဟာ da subject နောက်က has gone to နေပြီးတော့ to attend a meeting ဆိုတာကကြတော့ predicate ဖြစ်သွားပြီဒီနေရာမှာ verb က has gone ပေါ့နော် has gone လေးကို underline လုပ်ပေးတယ် okay နံပါတ် e the books in that bookcase ဒီစာအုပ်စင်မှာရှိတဲ့စာအုပ်တွေအားလုံးက belong to my father ကျွန်တော်အဖေပိုင်တယ် ဒါပေမဲ့ the books in that bookcase ဒီစာအုပ်စင်မှာရှိတဲ့စာအုပ်တွေဆိုဒီကောင် subject ma belong to my father the con predicate เนาะ no? the predicate ထဲမှာ verb က belong ကို underline လုပ်ပေးထားတယ်ဒါကတော့သူဒါနမူနာပြထားတဲ့ဟာလေးပေါ့အဲ့ exercise ကိုတစ်ချက်ကြည့်မယ်ဆိုရင် number a မှာ exercise တစ်ခုပေးထားတယ် separate ပိုင်းခြားပေးပါ the subject and the predicate ကတ္တာနဲ့ wasing ကိုပိုင်းခြားပေးရမယ် any sentence စာကြောင်းတစ်ကြောင်းစီကကတ္တာနဲ့ wasing ကိုပိုင်းခြားပေးရမယ် below အောက်ပေါ်ပြပါတယ်မှာ output with the forward slash ဒီ မြင်းဆောင်လေးနဲ့ပိုင်းခြားပေးမယ် being also underline မြင်းထားမယ် the verb in the predicate predicate ဒီ wasing ရဲ့ verb ကို မြင်းထားပေးမယ် ပေါ့နော် အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ number 1 ကိုကြည့်လိုက်မယ် အဲမြန်မာ our country မြန်မာနိုင်ငံကျွန်တော်တို့ရဲ့နိုင်ငံက is often called ကျွန်တော်တို့နိုင်ငံကိုခေါ်တယ် the land of Korean Bakura ရွှေနိုင်ငံလို့ခေါ်တယ် ဒီနေရာမှာ subject ကဒီမြန်မာ our country ပေါ့နော် ဒီကောင်ကဒါ subject ပဲ အဲ့တော့သူ့ကို slash လေးထားပေးလိုက်မယ် Now is often called the land of Korean Bakura. ဒီကောင်က predicate ပေါ့နော် predicate မှာ underline လုပ်ပေးရမယ် verb ကို underline လုပ်ပေးရမယ်ဆိုရင်တော့ဒီဟာ is clear နဲ့ is clear နဲ့ဒါ
explain နဲ့ call လေးပေါ့เนาะဒီနှစ်ခု underline လောက်ပြရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ underline မလုပ်တော့ဘူးနဲ့ဘိုးပဲတင်ပြလိုက်မယ်เนาะ okay number 2 the english alphabet contains 26 letter english alphabet english အက္ခရာမှာဆိုရင် contains ပါဝင်တဲ့ 26 letter နော်အက္ခရာ26လုံးပါတယ်ဒါဆိုရင်ဒီ english alphabet ကဒီကောင်က subject select လေးလုပ်ပေးမယ်ဒီမှာကတော့ contain 26 letters ကကြတော့ predicate ဖြစ်တယ် okay အဲ့ဆိုလို့ရှင် predicate ပေါ့နော်ဒါလေးကိုဒီကျွန်တော်တို့မှာ contain ဖြစ်တဲ့ကောင်လေးကို underline လေး underline လေးလုပ်ပေးလိုက်မယ်ဒါလေးကိုကျွန်တော်ဘိုးလေးပဲတင်ပြလိုက်ပါမယ်အဲ့ဒါလေးက verb ပေါ့နော် contain okay number 3 most trees in our country in our country ကျွန်တော်တို့နိုင်ငံမှာရှိတဲ့သစ်ပင်အများစုက shed ဆက်ဆိုရွေးအောင်ကြွေတာပေါ့တရားလေးသွေးရသေးတဲ့ကိုကြွေကြတယ် in the hot season ရာသီမှာဒါဆိုရင် most trees in our country ဒီကောင်က subject ဆို select လေးနဲ့ခွဲလိုက်မယ်ခွဲပြီးဒီမှာ shed shed ရွေးအောင်ကြွေသည်ဒါလေးက verb ပေါ့နော်ဒါလေးကို underline လုပ်လိုက်မယ်ဒီမှာတော့ကျွန်တော် bold letter bold လေးမယ်စလုံးမဲလေးပဲတင်ပြလိုက်ပါတယ် predicate ကဒီမှာ shed their leaves in the hot season ဒါလေးက predicate okay number 4 many diseases these days ဒီရက်တွေမှာဒီခေတ်မှာဖြစ်တဲ့ဒီနေ့ခေတ်မှာဖြစ်တဲ့ဒီပေါ့နော် disease ရောဂါအများစုက cause ဖြစ်ပါတယ် by different kinds of viruses virus အမျိုးမျိုးကြောင့်ဖြစ်တာအဲ့ဆိုဒီမှာကဒီ many diseases of this day ဒီကောင်က subject နောက်က are caused by different kinds of viruses ကဒီကောင် predicate ဒီမှာဆိုရင် verb ကို underline လုပ်ပါဆိုရင်တော့ are caused ကို underline လုပ်အောင်ဖြစ်ပါတယ်ဖြစ်ပါစေဒီပေါ့နော် okay number 5 all those paintings in that gallery အဒီ gallery ဆိုပြာခန်းပေါ့ဒီပြာခန်းမှာရှိတဲ့ပကြီကားတွေအားလုံးကအတာ subject အဲ့ဒါသူ့ကို selection လေးခံနိုင်မယ်ပြီးမှအာတန်ရေးဆွဲထားတယ်ပေါ့နော် by famous Myanmar artist ကြော်ကြားတဲ့မြန်မာပကြီဆရာရေးဆွဲထားတယ်အဲ့ဒါဆိုအာတန်မှာ famous Myanmar artist ကဒါက predicate ပေါ့နော်ဒီမှာဆိုရင် underline လုပ်မယ်ဆိုရင်အာတန်လေးကို underline လုပ်ပြအောင်ဖြစ်ပါတယ် okay number 6 pollution ညဉ့်ဉန်းချင်းဆိုတာဒါလေးက subject ဒါလို့ကျွန်တော် selection နဲ့တွားလိုက်မယ်is causing ညဉ့်ဉန်းသိမ်းကဖြစ်စေတဲ့ lasting damage lasting ကြာရှည်စေတဲ့ damage ပျက်စီးမှုတွေကိုဖြစ်စေတဲ့သူ့ our environment ကျွန်တော်ရဲ့ပတ်ဝန်းကျင်မှာကြာရှည်စေတဲ့ပျက်စီးမှုတွေ damage ဆိုတာပျက်စီးမှုတွေဖြစ်စေရပေါ့နော် is causing lasting damage to our environment ဒီကောင်က predicate ဒီမှာဆိုရင် verb ကို underline လုပ်ပါဆိုရင် is causing ကို underline လုပ်ပြရမှာဖြစ်ပါတယ် okay number 7 little drops of water ရေစက်ကလေးတွေရဲ့ and ပြီးတော့little grains of sand သဲမုန်ကလေးတွေဟာ make ဖြစ်စေတယ်။ဘာဖြစ်စေလဲဆိုတော့ a mighty ocean ကြီးကျယ်တဲ့ပင်လယ်ဓားတွေကြီးကိုဖြစ်စေတယ်။ပြီးတော့ a pleasant land မတရားတဲ့ကုန်းမြေကိုဖြစ်စေတယ်။ဒီမှာဆိုလို့ရှိရင် subject ကပါဆို little drops of water and little grains of sand ဒီကောင်က subject ဒါလေးကို slash နဲ့ခွဲလိုက်မယ် spray လုပ်လိုက်မယ်။နောက်က make a mighty ocean and a pleasant land ဒီကောင်က predicate ပေါ့နော်ဒီထဲမှာ verb ကိုပြအောင်ဆိုရင်တော့ make make က verb ဖြစ်တယ်သူ underline လုပ်ပေးမယ် okay number 8 almost all the plays ပြဿတ်တွေအားလုံးနီးပါး written မှာရေးတော့ by Shakespeare ရေးတော့ပြဿတ်တွေအားလုံးနီးပါးခအဲ့ဒါဆိုဒီကောင်က subject ပဲအဲ့တော့သူ slash လင်းသွားလိုက်မယ် are well known နော်လူတည်များတယ်ကြော်ချားတယ်အဲ့တော့ဒီမှာကကျန်တာက are well known က predicate သူက verb လဲဟုတ်တယ် verb ကိုမြင်သားပါဆိုရင်တော့ဒီ are well known ကိုမြင်သားမှာပေါ့နော်underline လုပ်ပြရမှာပေါ့ okay number 9 according to အရ one english pop song english pop အချင်းတပုတ်ရဲ့အဆိုအရ the best thing in life ဘဝမှာအရေးပါဆုံးအရာဟာအရေးပါဆုံးအရာ free လွတ်လပ်ခြင်းပဲဖြစ်တယ်ပေါ့နော်အဲ့ဆိုလို့ချင်းဒီမှာကျွန်တော်တို့ကဒီ according to one english pop song ဒီ the best thing in life ဒီထိရတာ subject ပေါ့နော်အဲ့လို select နေသွားမယ်နောက်က are free ဒီမှာနော် afria predicate ပေါ့နော်ဒီမှာမြင်သားပါဆိုလို့ရှင် are free ပေါ့နော်အဲ့ဒါလေးကို underline လုပ်ပြရမှာဖြစ်တယ်အဓိက main verb ပြောရဆိုရင်တော့ are လေးပေါ့အရာလေးကိုမြင်သားပြရမှာဖြစ် underline လုပ်ပြရမှာဖြစ်ပါတယ်ဒါလေးကတော့ grade တက်မှာပါတယ် subject နဲ့ subject နဲ့ predicate ရဲ့သင်ခန်းစာလေးပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်